မန္တလေးတိုင်းဒေသကြီးမနာပူရမြို့နယ်စင်စဲဘိုးရရှိအမှတ်နှစ်ခြေခံပညာထက်တန်းကျောင်းမြစ်တာရေးခန်းမအတွင်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်း၍လူငယ်စကားဝိုင်းကိုကျင်းပပြုလုပ်ခဲ့ရာရှေးဦးစွာအကြောင်းဆရာမကြီးဒေါ်မွေမွေအောင်ကဖွင့်မစကားပြောကြားပြီးဦးစီးရရှိဒေါက်တင်နေလာကစကားဝိုင်းကျင်းပပြုလုပ်ရခြင်းရည်ရွယ်ချက်များကိုရှင်းလင်းပြောကြားကဦးဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ခဲ့ပါသည်ဆွေးနွေးသူများအဖြစ်မောင်ဆွမ်းထက်နိုင် Grade 10ကလူငယ်နှင့်စာပေကောင်းစဉ်မြေလကောင်းမောင်နေဖြူအောင် Grade 11ကလူငယ်နှင့်အားကစားကောင်းစဉ်မြေလကောင်းမတ်ယွန်းအိန္ဒြေ Grade 10ကလူငယ်နှင့်ကျန်းမာရေးကောင်းစဉ်မြေလကောင်းမတ်ဖြူနင်းဝေ Grade 10ကလူငယ်နှင့်မွေးရေးစေကောင်းစဉ်မြေလကောင်းအသီးသီးဆွေးနွေးခဲ့ကြရာတက်ရောက်လာသောအကြောင်းသားကျောင်းသူလေးများကရှိဒေါ်တင်နေလာကအမတ်တရားလက်ဆောင်များပြန်လည်ပေးအပ်ခဲ့ပါတယ်ဒီသတင်းကိုစိုးတီဟာမရာမာရိုက်ကူးပေးဖို့တာဖြစ်ပါတယ်